미로 따로 단시한도 원년로이 남아름년나이 아멘. 수정자수 오피아드켄 그로샹디 그로샹이 류묘로 이스라엘 류묘로고 이집지마 정칸야부하마 모세스이 우상무편 그디타도 땅미도 보상비로무케디니두 이랭기 티샤오롱나 그로샹 디시젠고 모세스 아편다가 모세스 마트센 빌로도 드고 아누보냐 아편다가 모대인다이 냐체인다이 미다이 니체인다이 땡다이 이제 이스라엘 묘루아 마이마 보상챈 아편 그로샹 시니장고 티시 칸자 세게바디 토두 드비로루아레 사그라멘두냐 티시챈 아편 타마잔사냐 티시챈 아편 그로샹이 시니젠고 드비로루하 티시세게바디 이그네 드비로루 링라자미 이 아따베도 노드트트사가고 드비로루 포모의 티시챈 아편 드비로루이 그디타도 따이미피티 강연 나이간도도 야오시야 또아야란 자오나 드비로루디 မတိမ်မဆောင်ပဲ ကိုရောရှင် ညံ့တော်များကိုမလွန်မကျူးပဲ မဖောက်မပြန်ပဲ မသွေးပြီးပဲ လိုက်နာကြံ့ညံ့နိုင်စီတော်မူပါ ဤကနေ့ ဖတ်ရှုခဲ့သော ကျမ်းသုံးဆောင်လုံး၌လည်း ကိုရောရှင်၏ဥဆောင်မှု ကိုရောရှင်၏ အာနာရော၏၌အာနာဇတ်၌ တပည့်တော်တို့ ယိုကျိုး နားထောင်တက်စေရန် ကိုရောရှင်သင်ကြားတော်မူသည်နည်းတူ တပည့်တော်တို့အား ကိုရောရှင်၏ နောက်တော်တက်စကား၌ အစဉ္ညေယုံကြည်သက်ဝင်စီတော်မူပါ โอตันชันดาวัญญโนเปียอีนุฏฐะทัสสกาอาภิญตะบี้รอรุอิอัตตานายอะมาญาโกช่องเผ่นัยอิอะมาญาโกเนไนติญาเนไนอองยงถั่วเจนอาภิญอะมันเตียานายสัญเจเจนัยปูมูยิกวาจีซุรอญาญาชีไนยันญันปัญญาเนจีซุรอตองลองปี้รอมูบามีจองกุรอเชนนามารอญันนายตองชอกจาวาติอาเมนคมีรอตารอตันชันดอ ဝိညာဉ်တော်၏နာမတော်မြတ်၌အာမင်အားလုံးကိုယေရှုသခင်ရဲ့နောက်ဒီနောက်တော်ထပ်စကားဖြစ်တဲ့ဧဝံဂေလိတရားတော်ဖြစ်တဲ့ဝမ်းမြောက်စရာသတင်းစကားဖြစ်တဲ့ယေရှုသခင်ရဲ့နာမတော်မှာဖာဒါရုရဲ့ဒီပူဇော်ချက်နံပါတ်ချက်ပူဇော်ချက်စီစဉ်မှာပါဝင်ဖို့ရန်အတွက်ဖိတ်ခေါ်ပါတယ်။မနေ့ကဖာဒါရုဘာကြောင့်နေပြောခဲ့တယ်ဆိုရင်အိဇက်နဲ့ရဘက်ကတို့ရဲ့တားနှစ်ယောက်ကြောင့်အိဆော့နဲ့န
သူတို့နှစ်ယောက်လုံးကအမွာတွေဖြတ်တယ်။နော်အမွာဖြတ်တယ်။အေဇောရဲ့အဘိဓမ္မာကချင်းအမွေအညင်ထူတယ်။သူ့ရဲ့လောက်ကတော့မုတ်ဆိုး၊ရာကုတ်ကတော့ဖြင့်နော်အတဲအကျက်လှုပ်ဆောင်သူဒါမှမဟုတ်လေအတဲအနိုင်အထက်ပြုတ်သူလို့အဘိဓမ္မာရတယ်။ဘာကြောင့်မို့အနိုင်အထက်ပြုတ်သူလို့အဘိဓမ္မာရလဲဆိုတော့မနေ့ကဖာဒရှင်ညခဲ့တယ်လို့ပဲသူ့ကိုယ်ကတော်ကနေပြန်လာတယ်။ပြန်လာတဲ့အခါကျတော့ဖိုက်ဆာဆာနဲ့ဖြစ်နေတဲ့အခါမှာနော်သူ့ကိုယ်ကသူ့နည်းနည်းလေးကြွေးလို့ပြောအကုန်ကြွေးလို့ပြောနည်းနည်းလေးကြွေးလို့ပြောလိုက်တဲ့အခါမှာရာကဘာပဲဘာပြောတာလဲမကြွေးဘူးဟဲ့လားနော်မင်းရဲ့တောင်းအရာကိုသူ့ကိုမပေးလို့ရှိရင်မကြွေးဘူးစားချင်လို့ရှိရင်လဲလေလုပ်မယ်လို့အဲ့လိုအတင်းကျက်လေးဒါသူ့ဟာလုပ်တယ်နောက်တစ်ခုအတင်းကျက်ထက်လာလဲအောင်မယ်နော်နောက်တစ်ခုအတင်းကျက်ထက်လာလဲအောင်မယ်ရာကုတ်လုပ်တဲ့အတင်းကျက်ဒါကဒီချိန်မှာလုပ်တာခဏနေလာမယ့်အတင်းကျက်ကကြတော့ဒါဒုတိယပိုင်းမှာလာပါလဲအောင်မယ်ဒါကြောင့်မို့သူ့ရဲ့နော်အကျင့်စရိုက်လေးကနည်းနည်းလေးအဲ့လိုနော်ဒီဟိုပါဒီဘူကြခြင်းနဲ့ပုံစံမျိုးလေးဖြစ်တယ်เนาะအတန်းချက်လေးဆိုတာစီစဉ်တတ်တယ်เนาะအနိုင်ချက်လေးပြုတ်တတ်တဲ့သဘောမှာရှိတယ်သူ့ရဲ့လောက်တော့ဒါတိုးထိုင်ပေါ့เนาะအဲ့ဒီခါတိုးပဲရှိရအောင်တိုးထိုင်ရင်တော်လိုက်မှာရဲ့နှစ်ခုပဲရှိတယ်ဒါသူ့လိုလို့ပေါ့ကဲအခုဒီနေ့စပြောမှာရာကုတ်ကြောင်းပြောမယ်အေဇော့အကြောင်းကကြတော့ Father Luke ကကယ်တင်ခြင်းသမိုင်းမှာသူ့ကိုတိတ်တမ Father Luke မတွေ့ရတော့ဘူးထဲ့မပြောတော့ဘူးเนาะဒီကယ်တင်ခြင်းသမိုင်းမှာเนาะဆက်ပြီးတော့မှကပြမယ်တင်ဆက်မယ်ပါဝင်မယ်အဓိကနေရာကနေပါဝင်မဲ့သူကယာကုပ်နဲ့သူ့ရဲ့တာဆက်နှစ်ယောက်ကနေစမ်းသက်လာတဲ့သူတွေချက်တယ်ဒါကြောင့်မို့ဖာသာတို့အဓိကစမ်းသာထောက်ရှုမှာလည်းပဲဒီအကြောင်းဖြစ်နေတာကြောင့်မလို့အိဆော့ရဲ့အကြောင်းကိုဖာသာတို့ကဒီကနေပဲနော်ခောက်ထားလိုက်တော့ဟဲ့လားနော်အိဆော့ကယာကုပ်နဲ့ရဘကတို့ရဲ့တာကြီးဖြစ်တယ်ဆိုတာအဲ့လောက်သိရင်တော်ပြီကျန်တဲ့အပိုင်းတွေကတော့ဖာသာတို့ကဲတင်ချင်းသမိုင်းမှာနော်သူကတဲဝင်မပါတော့ဘူးဆိုတာကြောင့်မလို့ Father တို့စမ်းသာတော့ဘူးသူ့အရင်မှာပဲခောက်ထားလိုက်တော့မယ်အခု Father တို့ဘယ်ဝဲသွားမှလဲဆိုရင်ယာကုပ်ကိုပဲအဓိကထားပြီးတော့မှ Father တို့စမ်းသာမယ်ကဲဟုတ်ပြီယာကုပ်เนาะယာကုပ်က
ပါတယ်ဘာသူပြေခုနပြောပြီးအတင်းအကျပ်လောက်ဆောင်တက်တဲ့သူအနိုင်ထက်ပြတ်တဲ့သူသူ့ကိုစီကနေပြီးတော့မှသူ့ဟာအစားအစာနဲ့ဒီတာဝူရာကိုတကြိမ်လဲခဲ့ပြီးပြီရအောင်ယူခဲ့ပြီးပြီနောက်ဒုတိယတကြိမ်ထပ်ပြီးတော့မှသူ့ဘယ်လိုယူသလဲဒီတကြိမ်ကတော့ဖြင့်သူ့ရဲ့အကျဉ်းစီတော့မဟုတ်ဘူးအမေဖြစ်သူ့ရဲ့အကျဉ်းစီဘယ်နည်းကဘာသူကြားခဲ့တယ်အဖေဖြစ်တဲ့ဣဇက်ကတားကိုချက်တယ
간또အဖေကြိုက်တယ်ဣဇက်ကြိုက်တယ်တောကောင်သားကိုသွားပြီးတော့မှရအောင်ရှာရှာပြီးတော့မှချက်ပြုတ်ပြီးတော့မှသူကြိုက်တဲ့ပုံစံမျိုးနဲ့ချက်ပြုတ်ပြီးတော့မှအဖေကိုလာကြွေးချစ်စားပြီးလို့ရှိရင်အဖေမင်းကိုကောင်းကြီးပေးမယ်လို့အဲ့လိုပြောလိုက်တယ်အဲ့ဒီပြောတဲ့ကိုသူ့ရဲ့အမေရဘကာကြားသွားတယ်ကြားသွားတော့အမေဖြစ်တဲ့သူကသားနှစ်ယောက်ရဲ့အကျင့်စရိုက်ကိုပိုသိတယ်အဖေတက်ပိုသိကြမယ်ဒါတော့လူတိုင်းအမေဖြစ်ခဲ့မှုတဲ့သူတွေလူတိုင်းသိကြမှာပဲနော်ဆိုတော့အေဇော့ကတိတ်ပြီးတော့မှတခုခုဆိုရင်အလေးနဲ့တိတ်မထားဘူးဆိုတာအမေဖြစ်တဲ့သူကသိကောင်းသိနိုင်တယ်။ဒါကြောင့်မလို့အခုလိုမျိုးเนาะတချို့ကဒါကိုเนาะလိန်လေနဲ့ဖြားသူလို့အဲ့လိုအဓိပ္ပာယ်ပြန်ကြတယ်။တကယ်တမ်းကျတော့လိန်လေနဲ့ဖြားသူလို့တော့ဖာသဲနေနဲ့အဓိပ္ပာယ်ပြန်ချင်မှုရာကုတ်နာမယ်ဘူး။ဘာဖြစ်လို့သူလို့လိန်လေနဲ့ဖြားသူလို့အဲ့လိုဆိုတယ်လဲဆိုရင်ညာကောသူ့ပုံစီကနေလည်းပဲအဲ့လိုအနိုင်ထက်ယူတယ်။တခါသူ့အဖေစီကနေเนาะသူ့အဖေစီကနေသူ့ကိုကြီးရဲ့ရပိုင်ခွင့်တာဥအရာမွေးရပါအခွင့်အရေးကိုရာကောက်ကလိန်လေနဲ့ဖြားပြီးတော့မှယူတယ်လို့အဲ့ဒါလို့ဆိုချင်တာဒါပေမဲ့လည်းပဲဖာသမနီကပြောခဲ့ပြီးသူတို့နှစ်ယောက်လုံးကနော်အတူတူမွေးတယ်တစ်ရက်တည်းမှာပဲမွေးတာတစ်ချိန်တည်းမှာပဲမွေးတာဒါကြောင့်မလို့တာကြီးအငယ်ဆိုတာကဖာသတို့လောကမှာနော်လောကရဲ့နော်ဒီချိန်ခွင်ရှာနဲ့တိုင်းကြလို့တာနဲ့ဟိုနော်အိဇော့ကအရင်မွေးလိုက်လို့နိုင်အောင်နိုင်ပိုင်းမဟုတ်ဘူးနော်မင်းနဲ့ပိုင်းမဖြစ်စက္ကန့်ပိုင်းမဖြစ်အဲ့လိုအရင်မွေးလိုက်လို့တာလဲသူကအကြီးလို့လို့သတ်မှတ်တာလဲလို့ရှိရင်သူတို့နှစ်ယောက်ကအတူတူမွေးတာဟာနော်အတူတူမွေးတာဒါကြောင့်မို့နော်အဲ့ဒီကောင်းကြီးမင်္ဂလာလည်းပဲအိဇော့တယောက်ပဲပိုင်တယ်လို့ဖာသာရဲ့ရည်ကြီးပဲပြောလို့မရဘူးနော်ယာကုတ်လည်းပိုင်တယ်နော်ယာကုတ်လည်းပိုင်တယ်နော်အဲ့ဒါကြောင့်မို့နောက်တစ်ချက်အမေဖြစ်တဲ့သူကအိဇော့ရဲ့အကျင့်ကိုသိနေတယ်သိနေတာကြောင့်မို့သူ့ရဲ့အငယ်သားငယ်ကောင်ယာကုတ်ကတခုခုလုပ်မယ်ဆိုရင်ပို့ပြီးတော့မှတတိရှိတယ်။ရာကောက်ကတခုခုလုပ်မယ်ဆိုရင်ပို့ပြီးတော့မှလည်းတော့ဒီလေးနဲ့ထားတတ်တဲ့သဘောလေးတွေရှိတယ်။ဒါကြောင့်မို့ဒီကောင်းကြီးကိုအေဇော့ကိုပေးလိုက်လို့ရှင်ရေထဲမှာခဲပြစ်ချလိုက်တယ်လို့ရေထဲမှာခဲပြစ်ချလိုက်တာပလုံလို့အတန်ပြီးသေးတယ်။ဒါပေမဲ့အေဇော့ကိုပေးလိုက်ပြီးရှင်ဘာတမ်းမှထွက်လာတော့မှမဟုတ်ဘူး။ဟုတ်လားနော်။ဆိုတာကိုသိနေတာကြောင့်မလို့သူ့အမေရဘက်ကပါလိုက်တာလဲဆိုရင်ရာကောက်ကိုခေါ်ပြီးတော့မှပြောလိုက်တယ်ကဲခုမင်းဖေကတော့မင်းကိုယူကောင်းကြီးပြီးတော့မယ်အဲ့ဒါမင်းရအောင်ယူဆိုပြီးတော့မှဒါသူ့အမိန်နဲ့သူနဲ့ကြံရဲ့အကြောင်းနော်ကြံစီတဲ့အကြောင်းကို father တို့ဒီကဘာဦးကျန်းကိုဖတ်လို့ရှိရင်သိပါလိမ့်မယ်ဒါကြောင့်မလို့နော်ကဘာဦးကျန်းကိုစဖတ်ပါနော်ကဘာဦးကျန်းလေးကို father တို့ဖတ်လို့ရှိရင်ဒီအကြောင်းအရာလေးတွေ father တို့တွေ့ရပါလိမ့်မယ်နော်ဆိုတော့အဲ့ဒီမှာပထမတစ်ချိန်ရာကုတ်ကသူ့အနေနဲ့သူ့ကိုစီကနေပြီးတော့မှတာဥအရာကိုယူလိုက်တယ်ဒုတိယတစ်ချိန်ကျတော့သူနဲ့သူ့အမေနဲ့ပေါင်းပြီးတော့မှသူ့ဖေစီရည်ယူလိုက်တယ်။နောက်အမေဖြစ်တဲ့သူကသူ့ယောက်ျားသူ့အိမ်တော်ဦးစီးဘာကြိုက်တယ်ဆိုတော့သူသိနေတယ်။ဘလို့ဟင်းခွက်မျိုးသူကြိုက်တယ်ဘလို့ရတာမျိုးသူကြိုက်တယ်အပေါ့အငန်အလေးနော်လားနော်ဒီချင်းငန်ဆက်ဘလို့ရတာမျိုးကြိုက်တယ်ဆိုတာဒါသူနဲ့ပေါင်းတာလား။ဒီလောက်ကြာနေပြီဆိုတော့သူကကောင်းကောင်းကြီးသိနေတယ်။သိနေတာကြောင့်မလို့နော်သူ့အိမ်တော်ဦးစီးကြိုက်တဲ့ပုံစံမျိုးနော်အသားလည်းပဲဒါသူ့အိမ်တော်ဦးစီးကြိုက်တဲ့အသားမျိုးယူပြီးတော့မှသူပြန်ဆန်ပြီးတော့မှဘာလုပ်တာလဲဆိုရင်ယာကုတ်ကိုသွားပြီးတော့မှပေးခိုင်းတယ်အဲ့ဒီချိန်မှာယာကုတ်နဲ့ဣဇက်ကအေဇော့နဲ့ယာကုတ်ကိုမကွဲခြားနိုင်ဘူးလားဆိုတော့အဲ့ဒီချိန်သူမျက်စိကွယ်နေပြီနော်သူမျက်စိကွယ်နေကွယ်နေတဲ့အခါကျတော့အတန်နဲ့ပဲသူကပြောလို့ရှိတယ်ညီအကိုဆိုတော့အတန်ကလည်းပဲနော်တိတ်ပြီးတော့မှမကွာတော့ဘူးနော်တိတ်ပြီးတော့မှမကွာတော့ဘူးဒါပေမဲ့အဲ့ဒီမှာကွာတာတခုပါပါလေဆိုရင်ယာကုတ်ကသူကအသားချောတယ်နော်ဆိုလိုချင်တာဟိုပါပေါ့နော်ဟိုမိမိချောချောတာပါလေနော်အိဇော့ကတော့တကယ်ယောက်ျားချမ်းအချမ်းဗရန်ကြီးအလိုဟာဖြစ်တာသူကအမွေလေးပေါက်တယ်ဆိုတော့ကျန်းတယ်ယာကုတ်ကကြတော့သူကနော်ဒီပို့ပြီးတော့မှနူးညံ့တယ်ပို့ပြီးတော့နူးညံ့တဲ့ကမှာအဲ့ဒီအိဇော့လိုဖြစ်အောင်သူ့အမေကပါလိုက်တာလေဆိုရင်နော်ဒီကျန်းရတာပေါ့လေကျန်းရတာပေါ့နော်အဲ့လိုလုပ်ပြီးတော့မှသူ့ဒီသွားပြီးတော့ဒီဟင်းကွက်ကိုသွားပြီးကျွေးလိုက်တယ်သူ့ဖေစားပြီးတော့မှကောင်းကြီးပေးမယ်လို့ပြောတဲ့အခါမှာအရှိကိုတိုးလို့ပြောလိုက်တယ်သူ့ဖေလည်းတန်နေရတော့ရှိတယ်သူ့ဖေလည်းတန်နေရတော့ရှိတယ်
เนาะอะแตนน้าท่องจิ๊ดด้วยเช่นยากုတ်เนี่ยตูเด้ดาใบแม้แล้วเว้ยเนาะเล็ดดีบาริไก่จิ๊ดรอแล้วเว้ยหละเนาะบาเลยสุอย่างเอซ่อนเยอะแน่อะตะเป้บาเพิ่นตู้อเมียเนาะยากုတ်โกตู้โกเยไอ้นี่วะไข่นาเลยเนาะตู้อเมียล่ะตู้โกเยไอ้อวัสาริโกยากုတ်โกวะไข่นาเลยวะไข่นาพี่แล้วมาตู้เฟียแล้วเว้ยเลยเนาะอะแตนก็รอยากုတ်เนี่ยตูเด้หุบล้อมหุบล้อมไม่ติดอยู่สุอยู่เจ้ามาหน้าตู้บ่าวอภิแนจิแนแนจันเนี่ยไอ้หลุบอกได้คาจ้ะรอနဲလိုက်တဲ့ကောင်မလဲဒီမှာရရကိုနဲ့လေးဟာကိုနဲ့တန်းတန်းလေးဟာအေစွန့်ရဲ့ချွေးနဲ့ဖြတ်နေတယ်ဟုတ်လားနော်အနှက်ကပြဲမှာပေါ့နော်အဲဒီအေစွန့်ရဲ့အနှက်ကပူပြင်းတယ်အဲဒီကကျတော့အာအနှက်ကတော့လည်းပဲငါသားကြီးရဲ့အနှက်ပဲနော်ဒါပေမဲ့အတန်ကတော့တိတ်မတူချင်ဘူးလို့အဲ့လိုပြောပြီးတော့မှနောက်ဆုံးတော့မတူတော့ဘူးကောင်းကြီးပြေးထိုင်တယ်အဲ့ဒီမှာဒုတိယတစ်ချက်မလုပ်တာလေဆိုရင်နော်ရာကုတ်ကသူ့အကိုကြီးရဲ့မွေးရပါအခွင့်အရေးတစ်ခုဖြစ်တယ်ဒါပေမဲ့ကိုကြီးလို့ပြောတာခုနပြောသလိုဒီကြားထဲမှာ father root ကနားလည်ရမယ်သူတို့ကတနစ်ချာပြီးတော့မှမွေးတဲ့သူတွေမဟုတ်ဘူးတနစ်ချာနဲ့နဲ့ချာမဟုတ်ဘူးအမွာတွေဖြစ်တယ်နော်အမွာတွေဖြစ်တယ်ဒါကြောင့်မလို့ဒါသူလက်ပိုင်နဲ့ဖြစ်ရှိတယ်ဘာဖြစ်ဖြစ်ချင်းနော်သူသားကြီးသူရဲ့မိရပါအခွင့်အရေးကိုသူကယူလိုက်တယ်အခုတခါယူလိုက်တယ်နှစ်ခါယူလိုက်တယ်ဒီဒုတိယတခါယူလိုက်တဲ့အခါကျတော့ဒါတော့မဖြစ်တော့ဘူးဟာနော်မဖြစ်တော့ဘူးဘာဖြစ်တာလဲဆိုရင်အဲ့မှာအိဇော့ကလည်းပဲဒေါသဘုံထပြီဟာနော်သူ့ညီကသူ့ဖေစီကနေပြီးတော့မှကောင်းကြီးတွေဘာတခုမှမကြမ်းအောင်နော်သူ့ရဲ့အဖေကအဲ့ဒီရာကုတ်ကိုအကုန်ပေးလိုက်တယ်နော်အကုန်ပေးလိုက်တယ်ပေးတယ်ဆိုတာသူတို့ကဒီလိုပေါ့စုပေးတာနော်စုပေးတာဘလောက်ထိသူတို့မှာယုံကြည်ခြင်းရှိကြီးတယ်လေဆိုတာနော်ဒီยากုတ်ကအိဇက်ကနေပြီးတော့မှယာကုတ်ကိုနော်ဟိုဟာဖြစ်ပါစေလူမျိုးကြီးဖြစ်ပါစေဘေးရန်ကင်းဝေးပါစေရန်သူပေါင်းတွေရဲ့နော်ဘေးရန်ကနေပြီးတော့အများရန်ကင်းဝေးပါစေစသဖြင့်နော်ဥစ္စာစီးဆိုင်ချွေးငွေနော်သားသမီးတွေပြီးတော့မှကျမ်းမာခြင်းစုတွေနော်စရဲနော်ဒါတွေအားလုံးကိုသူပေးလိုက်တဲ့အခါမှာအိဇော့အတွက်ပေးစရာမရှိတော့ဘူးအဲဒီခါမှာအိဇော့ကဒေါသပုံထားပြီးတော့မှယာကုတ်ကိုတတ်မယ်နဲ့ဆိုပြီးတော့မှချိန်အောင်နော်ချိန်လိုက်တယ်အဲ့လိုချိန်လိုက်တဲ့အခါမှာနော်ပါလို့ကြတယ်ရာကုတ်ကထွက်ပြေးရတယ်ကဲရာကုတ်ထွက်ပြေးပြီဘယ်ဟုတ်ထွက်ပြေးတာလဲနော်ဘယ်ဟုတ်ထွက်ပြေးတာလဲကဲဒီနေရာမှာဖာသာတို့ပြန်ကြည့်မယ်နော်ထွက်ပြေးခြင်းအာဒမ်နဲ့အေဝါအေဒင်ဥယျာဉ်ကနေပြီးတော့မှအပြစ်ကျူးလွန်လို့ထွက်ပြေးရတယ်ထွက်ခွာလိုက်ရတယ်နော်အာဒမ်နဲ့အေဝါအပြစ်ကျူးလွန်လို့ထွက်ခွာလိုက်ရတယ်ပြီးတော့မှအဒီနော်အေးခေတ္တကလူတွေနော်နော်အပြစ်တွေကျူးလွန်လို့သူတို့ဟာရေလွှမ်းမိုးခြင်းနဲ့အသေးသက်ပြီးတော့မှလောကကြီးရဲ့နေသူတို့ကထွက်သွားရတယ်။ကောင်းသောထွက်ခွာခြင်းနဲ့ဆိုးသောထွက်ခွာခြင်းမကောင်းသောထွက်ခွာခြင်းဆိုတာကိုပြန်ပြီးတော့မှစဉ်းစားဖို့။နောက်မိုးဆက်လည်းပဲနောက်ဒီအီဂျစ်လူမျိုးတယောက်ပေါ့။နောက်အီဂျစ်လူမျိုးတယောက်အစ္စရေလလူမျိုးကိုအနိုင်ထက်ပြုနေတာ။လူမျိုးရေးမပါဘူးနော်။ Father ပြောပြီးပြီ။လူမျိုးရေးမပါဘူး။ဒါကသက်သက်မတရားသဖြင့်နှိပ်စက်နေတာကိုတွေးလိုက်တဲ့အခါကျတော့မိုးဆက်ကမတရားတော့သူလုံးဝမခံနိုင်ဘူးမခံနိုင်တဲ့အခါကျတော့ဘာလုပ်တာလဲဆိုရင်အဲဒီအီဂျစ်လူမျိုးကိုသူကလက်လွန်ပြီးတော့မှတတ်မိလိုက်တယ်တတ်မိလိုက်တဲ့အခါကျတော့အဲဒီအီဂျစ်လူမျိုးကတဲထဲမှာဖုံးထားပြီးတော့မှဆက်နေလိုက်တယ်ဘယ်သူမှမသိဘူးလို့ဟိုမှာတွေ့တဲ့အစ္စရေလလူမျိုးကသူ့ရဲ့ကယ်တင်ရှင်ဆိုတော့သူ့အနေနဲ့မပြောတော့ဘူးလို့မိုးဆက်ကအဲ့လိုထင်ခဲ့တယ်ဒါပေမဲ့ကြာလာတဲ့အခါမှာเนาะအဲဒီပုဂ္ဂိုလ်ဟာသူ့ကိုယ်တိုင်ပဲမိုးဆက်ကိုပြန်ပြီးတော့မှရန်ထောင်တာလားဓမ္မမဟုတ်ရင်လည်းပဲနောက်သူကသူမြောက်လိုက်ပြောပြီးတော့မှမိုးဆက်ကအဲ့လိုကယ်လိုက်တာအဲ့လိုတတ်လိုက်တာလို့ပြောလိုက်လို့လားမသိမိုးဆက်ရဲ့ရာဇဝတ်မှုကเนาะဒီအစ္စရေလမျိုးတွေဂျားထဲမှာเนาะပြန့်သွားတယ်ဘယ်လိုလုပ်သိရလဲဆိုရင်တည့်ရက်မှာเนาะနောက်တည့်ရက်မှာပေါ့အစ္စရေလမျိုးနှစ်ယောက်ကအချင်းချင်းသူတို့ရန်ဖြစ်နေကြတယ်တတ်ပုတ်နေကြတယ်အဲ့ဒီကမှာသူကဂျားထဲမှာဝင်ပြီးတော့ဖြန့်ဖြေးပြီးတော့မှမင်းတို့သူများနိုင်ငံမှာကြံပြက်နေတာတောင်မှကို့အချင်းချင်းစီးလုံးမယ်သွေးစီးမယ်ကူညီမယ်တနာမယ်မကြည်ကြံဘူးအခုကမင်းတို့အချင်းချင်းတက်ပြက်နေကြပါလားလို့အဲ့လိုသွားပြီးတော့ဆုံးမလိုက်တော့မင်းကဘယ်သူလားဆုံးမခိုင်းတာလဲဘာလို့ငါတို့လည်းပဲဟိုအီဂျစ်လူကိုတတ်တယ်လို့ငါတို့လည်းတတ်မလို့လားလို့အဲ့ဒီမှာစရပြီးတော့မှပြဿနာစတယ်ဒါကြောင့်မလို့မိုးဆက်ကလည်းအီဂျစ်ကနေပြီးတော့မှဖယ်ထွက်ပြေးသွားတာလေဟုတ်မီဒီယံဆိုတဲ့အရက်ကိုထွက်ပြေးသွားတယ်ထွက်ပြေးချင်းတော့အဲ့လိုထွက်ပြေးတယ်ကေဒီနေလည်းပဲယာကုတ်လည်းပဲထွက်ပြေးရပြီနော်ယာကုတ်လည်းထွက်ပြေးရပြီဒါပေမဲ့ဒီနေရာမှာကောင်းသောထွက်ပြေးခြင်းနဲ့မကောင်းသောနော်ဒီထွက်ပြေးခြင်းဆိုတာရှိတယ်မိုးဆက်ထွက်ပြေးတာကကောင်းသောထွက်ပြေးခြင်း
ဘာကြောင့်လဲဆိုရင်ဖျားသခင်ကသူ့ကိုပြင်ပြီးတော့မှတုံးလိုက်တယ်။နော်ဖျားသခင်ကသူ့ပြင်ပြီးတော့မှတုံးလိုက်တယ်။ဒီနေရာမှာလည်းရာကုတ်ထွက်ပြေးထွက်ပြေးတယ်။ထွက်ပြေးပြီးတော့မှသူကဘယ်ကိုသွားတာလဲဆိုရင်နော်သူထွက်ပြေးတဲ့နေရာကပါဒံအာရန်အာရန်ပါဒံ sorry နော်အာရန်လို့ခေါ်တယ် PADDA ပါဒံအာရန်အရက်ပေါ့နော်အဲ့ဒီအရက်ကိုသူကထွက်ပြေးသွားလိုက်တယ်နော်ပါဒန်အာရန်ဆိုတဲ့အဲ့ဒီအရက်ကိုသူကထွက်ပြေးသွားလိုက်တယ်အဲ့ဒီအရက်မှာပါရှိတာလေသူ့အမိဘက်ကအမျိုးတွေရှိတယ်သူ့အမျိုးပေါ့နော်သူ့အမျိုးတွေရှိတယ်သူကအဲ့ဒီကိုမလုပ်လာလဲဆိုရင်ထွက်ပြေးသွားလိုက်တယ်အဲ့လိုထွက်ပြေးပြီးတော့မှသူဟိုရောက်ဒီရောက်နေအဲ့လိုရောက်နေတဲ့အချိန်မှာဟိုရောက်ဒီရောက်နေအဲ့လိုရောက်နေတဲ့အချိန်မှာတညနေနော်တနေ့မိုးချုပ်သွားတယ်မိုးချုပ်သွားတော့မိုးချုပ်တဲ့နေရာမှာသူအိတ်လိုက်တယ်အိတ်တဲ့အခါမှာသူ့ဘာသွားပြီးတော့မှအိမ်မက်မက်တာလဲဆိုရင်နော်ဘာအိမ်မက်မက်တာလဲတချို့သိကောင်းသိမယ်နော်ရာကုတ်ကအဲ့ဒီမလို့မိုးချုပ်သွားပြီးတော့မှအိတ်တဲ့အခါမှာကောင်းရင်ကြီးကပွင့်ပြီးတော့မှနော်ကောင်းရင်ကြီးကပွင့်ပြီးတော့မှအဲ့ဒီမှာဒီကားတစ်စင်းကကောင်းရင်ကနေပါဒီကားတစ်စင်းကကောင်းရင်ကနေပါဟိုမြေကြီးအထိအဲ့လိုတွေ့ဆက်နေတယ်အဲ့ဒီဆက်နော်အဲ့ထိနေတဲ့အဲ့ဒီကားရဲ့နော်ဒီထိတ်ဆုံးမှာဘသူထိုင်နေတာလဲဆိုရင်ဖရာသခင်ထိုင်နေတယ်။ပြီးတော့ဒီလေကားရဲကအတက်လိုက်ဆင်းလိုက်ဘသူတွေလုံနေတာလဲဆိုရင်နော်တရားတမန်တော်တွေကတက်လိုက်ဆင်းလိုက်အဲ့လိုလုံနေတယ်။အဲ့ဒီလေကားရဲကဘယ်နားမှာလာပြီးတော့ခြေချနေတာလဲဆိုရင်ရာကုတ်အိတ်တဲ့သူ့ခေါင်းရဲပိုင်းမှာလာပြီးတော့မှအဲ့ဒီနော်လေကားရဲငယ်လေးအဲ့မှာလာထောက်နေတယ်။အဲ့လိုသူကအိမ်မက်မက်လိုက်တယ်။အဲ့လိုအိမ်မက်မက်ပြီးတော့မှနော်ပြအဲ့ပြသခင်လည်းသူပြောလိုက်တယ်အခုဒီနေရာဒေတာကိုမင်းနဲ့မင်းရဲ့ဘုဘေးတို့ပြီးထားတဲ့နေရာဒါမှမဟုတ်မင်းရဲ့နော်မျိုးစင်ဆွေစင်မျိုးဆက်တွေဒီနေရာကိုပေးမယ်အပိုင်စားပေးမယ်ဆိုပြီးတော့မှပြသခင်ကအိမ်မက်ထဲမှာသူ့ကိုပြောလိုက်တယ်ကဲဒီနေရာမှာနော်ဒီနေရာမှာဘာဖြစ်ကလေးနော်ဘာအဓိပ္ပာယ်ရှိတာလဲခုနပြောသလိုပဲမိုးဆက်နော်မိုးဆက်သူကအီဂျစ်ပြည်နဲ့ထွက်ပြေးသွားတယ်ထွက်ပြေးပြီးတော့မှရောက်တဲ့နေရာမှာဝရံပြေးဆိုတော့သူဖြတ်ပြတ်တလူနေမယ်ဆိုပြီးတော့မှသူမနေဘူး။နောက်သူနောက်ဒီကောင်းတဲ့အလုပ်ကိုပဲတိုးထိန်တဲ့အလုပ်နဲ့ပဲသူကအသက်မွေးဝမ်းကြောင်းပြုတယ်။ကောင်းအောင်မှသူကတိုးထိန်တယ်အဲ့လိုပဲ။နောက်အသက်မွေးဝမ်းကြောင်းပြုတယ်။တမာဇီဝနဲ့သူကအသက်မွေးဝမ်းကြောင်းပြုတယ်။အဲ့ဒီချိန်မှာဘုရားသခင်ကသူ့ကိုယူပါရင်ပြောက်ပြီးတော့မှခေါ်လိုက်တယ်။နောက်ဘုရားသခင်သူ့ကိုဝရံပြေးဆိုပြီးတော့မှပြစ်မထားဘူး။ပြီးတော့မှသူဝရံပြေးဖြစ်ခဲ့တာလည်းပဲရာဇဝတ်မှုကိုတတ်တတ်ကျူးလွန်ခြင်းလို့မဟုတ်ဘူးအခုနဖာသာပြောပြီးပြီလူမျိုးရေးစိတ်ဓာတ်အခန့်နဲ့အဲဒီအီဂျစ်လူမျိုးကိုအစ္စရေလမျိုးကိုတတ်ပုတ်နေတဲ့နှိပ်စက်နေတဲ့အီဂျစ်လူမျိုးကိုသူ့ဟာနော်လူမျိုးရေးစိတ်ဓာတ်အခန့်နဲ့သူတတ်ခဲ့တာမဟုတ်ဘူးနော်သူလောက်ခဲ့တာမဟုတ်ဘူးမတရားလို့သူလောက်ခဲ့တာမတရားချက်လောက်ချက်မလောက်ချက်ဆိုတာဗမာပေါ်လာတာလေသူအဲ့ဒီအမှုကြောင့်သူထွက်ပြေးရတဲ့အခါမှာဘုရားသခင်သူ့ပြန်သုံးတယ်နော်ဘုရားသခင်သူ့ပြန်သုံးတယ်ဆိုတော့ဒီနေရာမှာမိုးဆက်ရဲ့နော်လောက်ရက်ကလူမျိုးရေးစိတ်တက်မပါဘဲနဲ့တကယ်တရားသဘောနဲ့နော်တရားအခြေခံနဲ့မတရားမှုကိုသူလက်မခံနိုင်ဘူးမတရားမှုသူလက်မခံဘူးဒါကြောင့်မို့ပြန်လှုပ်လိုက်တာဒါကြောင့်မို့မတရားတာကို Father တို့လက်သင့်ခံခြင်းကမတရားတာကို Father ဘာမှမပြောဘဲနဲ့အာထားလိုက်ပါပြောနေတာကဓမ္မဟောင်းကျမ်းမှာလည်းပဲဒါလက်မခံတယ်လို့ဓမ္မသစ်ကျမ်းမှာလည်းပဲလုံးမှာလက်မခံပါဘူး။တော့မတရားမှုဆိုရင်မတရားမှုဆိုတာကိုပြောဖို့ Father အားလုံးမှာတာဝန်ရှိတယ်။နော် Father အားလုံးမှာတာဝန်ရှိတယ်။နော်တည်ရင်လည်းပဲတည်ရမှာပဲမတက်နိုင်ဘူး။နော်အဲ့လိုတည်မှာကြောက်ခဲ့သည်ရှိတော့ဒီအမှန်တရားဟာဒီနေ့ Father ဆီရောက်မလာဘူး။ငင်းငင်းမှတ်ထား။နော်ငင်းငင်းမှတ်ထား။ဒါကြောင့်မလို့ကိုယ့်ကိုယ်ကဘာမှမပြောဘဲနဲ့လို့နေတော့ဟုတ်လာပြီလို့ကိုယ့်ကိုယ်ကိုမထင်နဲ့။အမှန်တရားမပြောဘဲနေတော့ဟုတ်လာပြီလို့မထင်နဲ့။ဒီအမှန်တရားတွေကပျောက်သွားလိမ့်မယ်ဒီနေ့ Father တို့စီကိုအ ਨੇ ဆုံးတော့အမှန်တရားရောက်လာနိုင်ခဲ့တယ်ဘာကြောင့်လဲအမှန်တရားအတွက်အသက်အသေးခံပြီးတော့မှเนาะတင်လာပြီးတဲ့သူတွေရှိလို့ကိုယ့်ခေတ်ရောက်ကမှာပဲအဲ့ဒီအမှန်တရားအတွက်အသေးမခံရဲဘူးအဖန်လည်းမခံရဲဘူးเนาะသူများရဲ့တောက်ထောက်ပြီးတော့အဲ့လိုကြည်လာလည်းမခံရဲဘဲနဲ့ရေငုံနှုတ်ပိတ်နေတာ Father တို့ဖြစ်မှာပဲအဲ့ဒီတမန်တရားရဲ့ဧဝံဂေလိတရားတော်ရဲ့အလဲတော်ဧဝံဂေလိတရားတော်ရဲ့အမှန်တရားတွေကဒီမှာပဲ
ိတ်သုံးသွားလိမ့်မယ်အမှန်တရားကိုမပြောဘဲနဲ့တစ်စက်ပိတ်ပြီးတော့မှနေနေတဲ့သူတွေဘာသာရေးခေါင်းဆောင်တွေဟုတ်လားနော်အဲ့ဒါမပြောဘဲနဲ့နေနေလို့ရှိရင်အဲ့ဒီအမှန်တရားရဲ့နော်ဒီအတန်တွေကဒီမှာပဲဖာသာတို့စိတ်သုံးသွားလိမ့်မယ်ကိုယ့်ခေတ်ရောက်မှအမှန်တရားတွေစိတ်သုံးရတယ်ဆိုတာကိုယ်ရညံ့လို့ကိုယ်ရဆိုးလို့နော်ကိုယ်ရအသုံးမကျလို့မှတ်ထားပါနော်ကိုယ်ရအသုံးမကျလို့ဆိုတာကိုမှတ်ထားပါနော်ဒါကြောင့်မို့အမှန်တရားဆိုတာလောက်လိုက်လို့ရှိရင်နော်ဖျားသခင်ကကိုယ့်ဘက်မှာရှိတယ်ဒါကြောင့်မို့မိုးဆက်နော်ရာဇဝတ်မှုနဲ့သူပြေးရတယ်လို့ထင်ရပုံပဲလည်းပဲမဟုတ်ဘူးနော်တမာတရားညီလန်းကြကြနဲ့သူဟာနော်ဒီလူကိုကယ်ခဲ့တာအခုရာကုတ်ခုနပြောခဲ့တယ်ဟာလာနော်လိန်လိန်နဲ့ဖျားတယ်သူလို့ပြောကြတယ်သူအတော့ကသွားပြီလေတကယ်တမ်းသူကလိန်လိန်နဲ့ဖျားသူတကယ်မှန်သလားမမှန်ဘူးလားသူရဲ့ဒီတာဟုကောင်းကြီးကိုသူရပိုင်ခွင့်ရှိသလားမရှိဘူးလားဆိုတာကိုနော်တာဟုကောင်းကြီးရပိုင်ခွင့်ရှိသလားမရှိဘူးလားဆိုတာဖရာသခင်သူ့ကိုအလဲပေးနေတာကိုကြည်ချင်းအားဖြင့်သူ့မှာလည်းရပိုင်ခွင့်ရှိတယ်ဆိုတာကိုဖာသာကိုသိနိုင်တယ်နော်ဖာသာကိုသိနိုင်တယ်နောက်တစ်ချက်ကလည်းဖြင့်ဒါဖာသာဟိုဒီဖရာသခင်က sorry ဖရာသခင်ကတော့ဖြင့်ဘသူ့ကိုမဆိုပေါ့နော်ဘသူ့ကိုမဆိုဒါသူကကောင်းကြီးပေးနိုင်တယ်ဒါပေမဲ့မကောင်းတဲ့သူတဲ့ကောင်းတဲ့သူကိုဖရာသခင်ပို့တော့ကောင်းကြီးပေးတယ်ဒါကြောင့်မလို့ရာကုတ်เนาะအဲ့လိုထွက်ပြေးပြီးတော့မှဒီ pattern iron ကိုမရောက် iron ကိုမရောက်ခင်မှာအဲ့အရက်ကိုမရောက်ခင်မှာသူတော်ရင်ညက်မဲထဲမှာသူအိတ်လိုက်ရတယ်အိတ်လိုက်တဲ့ခါမှာအဲ့ဒီအိမ်မက်ကြီးကိုအဲ့ဒီယူပါယုံကြီးကိုသူမြင်လိုက်ရတာအဲ့ဒါမြင်လိုက်ခြင်းဟာဗာဒိတ်ပဲရှိတာလေဖျားသခင်ကသူ့ကိုကောင်းကြီးပေးနေတယ်ဖျားသခင်ကသူ့ကိုစောင့်ရှောက်နေတယ်ဒါကြောင့်မို့သူ့မှာဒီကောင်းကြီးကိုเนาะလိန်လိန်နဲ့ဖြားပြီးတော့မှယူလာခြင်းမဟုတ်ဘူးเนาะယူလာခြင်းမဟုတ်ဘူးနော်ပြီးတော့မှတကယ်လို့လိန်လယ်နဲ့ဖြာပြီးတော့မှယူလာခဲ့ပြီးယူလာတယ်ဆိုရင်တော့မှသူရအောင်ယူခဲ့ခြင်းဟာဒီကျေးဇူးတော်ကိုလိုချင်လို့ပဲသူယူတာယူတာမဟုတ်ဘူးတကယ်စိတ်ကောင်းနှလုံးကောင်းနဲ့သူရအောင်ယူခဲ့တာသူညာပြီးတော့မှယူခဲ့တာတကယ်လို့ယူခဲ့မယ်ဆိုရင်လည်းပဲဘာကြောင့်လဲဖျားသခင်သူ့နဲ့ရှိနေတာကိုတကယ်လို့သူကမကောင်းတဲ့စိတ်ပုပ်စိတ်ယုတ်ယွန်စရာကောင်းတဲ့ယုတ်မာတဲ့စိတ်နဲ့ယူလာမယ်ဆိုရင်ဖျားသခင်သူ့ကိုနော်ပြတ်မှာမဟုတ်ဘူးနော်အခုကဘုရားသခင်သူ့ကိုဆက်ပြီးတော့မှစောင့်ရှောက်နေတာကိုကြည်ချင်းအားဖြင့်နော်သူ့ဟာနော်ဒီဝရံပြင်းနေနဲ့ထွက်ပြေးနေရပြီမဲ့လည်းပဲနော်ဒီလိုမတမဘူးလို့ထင်ရတဲ့လောက်စောင့်ရက်နဲ့သူထွက်ပြေးနေရပြီမဲ့ဘုရားသခင်ကသူ့ကိုအငြင်းနဲ့ပဲကောင်းကြီးပေးနေတယ်နော်ကောင်းကြီးပေးနေတယ်ဒါတစ်ချက်ဒါသူ့ရဲ့စိတ်တက်ခံကောင်းနေလို့နော်ကောင်းနေလို့ဘုရားသခင်သူ့ကောင်းကြီးပေးတယ်တစ်ချက်နောက်တစ်ချက်ကပါလဲဆိုရင်မိဘတွေရဲ့ကောင်းကြီးကဘလောက်ထိအရေးကြီးတယ်လဲဆိုတော့ Father ဆိုလို့ပြောချင်တယ်เนาะမိဘတွေရဲ့ကောင်းကြီးကဘလောက်ထိအရေးကြီးတယ်လဲဆိုတာတကယ်လို့ຢာတော့ကเนาะဒီတောင်းမှုຢာကိုအခုနပြောခဲ့တယ်เนาะမတမာတဲ့ဤကြီးမကောင်းတဲ့အဲ့လားเนาะစိတ်ပုတ်စိတ်ယုံနေသူဟာရအောင်ယူခဲ့နေရအောင်ယူခဲ့ရင်တောင်းမှเนาะရအောင်ယူခဲ့ရင်တောင်းမှသူ့ဖေကသူ့တောင်းကိုသေးသေးချာချာလေးကောင်းကြီးပေးလိုက်ဆိုပေးလိုက်တယ်ဆိုတော့အဲ့ဒီကောင်းကြီးကြောင့်မလို့ဖရာသခင်ကသူ့ကိုဆက်လက်ပြီးတော့မှထိန်းချောင်းနေတာသူ့အဖေပေးလိုက်တဲ့ကောင်းကြီးကြောင့်ဖရာသခင်ကလည်းပဲဆက်ပြီးတော့မှယာကုတ်ကိုပါလုပ်နေတာလေကောင်းကြီးဆက်ပေးနေတယ်ဆက်ပြီးတော့မှထိန်းသိမ်းနေတယ်သူ့အဖေပေးခဲ့တဲ့စုအတိုင်းပဲဖရာသခင်ကယာကုတ်ကိုအန်နီယယ်မျိုးမျိုးကနေအသက်အန်နီယယ်တော်၎င်းယန်သူတို့ရဲ့ဘေးကနေတော်၎င်းတော့ကာဝယ်စောင့်ရှောက်ပြီးတော့မှထိုင်းသိမ်းစောင့်ရှောက်နေတယ်ဆိုတာဒီနေရာမှာပေါ်နေတယ်။ဒါကြောင့်မလို့မိဘတွေကိုနော်မိဘတွေကိုနော်စိတ်ဆင်းရဲအောင်မလုပ်ပါနဲ့။တာသမီးတွေနော်ကိုမိဘတွေကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့။မိဘတွေရဲ့ကောင်းကြီးဆိုတာကအရေးကြီးသလားမကြီးဘူးလားဆိုတာအခုယာကုတ်ကိုကြည့်လိုက်။နော်ဒါဒုတိယအခြေအနေနဲ့ Father စဉ်းစားလာနော်။သူကအဲ့ဒီကောင်းကြီးကိုမတမာတဲ့နီးနဲ့ရချင်လို့ပဲဖြစ်ဖြစ်လောဘနဲ့ပဲဖြစ်ဖြစ်သူယူလိုက်တယ်ထားလိုက်စိတ်ကောင်းတော့ကောင်းနဲ့မဟုတ်ဘူးစိတ်ပုပ်စိတ်ယုံနဲ့သူယူလိုက်တယ်ဒါပေမဲ့လည်းပဲဖခင်ဖြစ်တဲ့သူကသူ့ကိုကောင်းကြီးပေးထားတယ်ဆိုတော့ဖရာသခင်ကနော်ဖရာသခင်ကအာရာကုတ်ကိုဆက်ပြီးတော့မှထိန်းချောင်းနေဘာကြောင့်လဲဖခင်ဆိုတာနော်ဖရာသခင်ရဲ့ကိုယ်ပါလေးတွေကိုယ်စားလေးတွေဖြစ်နေတာဟုတ်နော်ဖရာသခင်ကိုယ်စားလေးတွေဖြစ်နေတယ်ဒါကြောင့်မလို့သားသမီးတွေနော်ကိုယ့်ရဲ့မိဘတွေကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့ထို့အတူပဲ
alo don lai lo a da so ro mi ba ri ya hala no ana ji si de mhan ma de da ba me mi ba ri le be ta thami ri ye alo go na father ro ma san jan ma ne ma san jan ne so ra ga nyi nai ma no ta chu mi ba ga a thu ta pyan aku sain han au ngan ni ala sain han sa ma ma phi da ne ne law shi ni bi so ro di pyatana tai ma chaung ma au no sain han sa ma au phi de nit de ma au ngan thwat la bi lo shin ye daria အနေနဲ့မကြားနေရတယ်အမက်ကောင်းလို့ရှင့်မိဘတွေကဘယ်လိုင်းယူကလေးတွေကဒီလိုင်းပဲလိုချင်တယ်မဟုတ်ဘူးဟိုလိုင်းယူဒါမျိုးတွေကနော်ဒါမိဘတွေလောက်ပိုင်ခွင့်နော်အတန်းအကျပ်ပြောပိုင်ခွင့်မရှိဘူးအကျန်တော့ပေးရမယ်ဒီလိုဒီလိုတော့ရှိတယ်ကလေးသားရေတမီးရေဒီလိုတော့ရှိတယ်ဒါလေးယူလို့ရှင့်ဒီလိုဖြစ်တယ်ဒါလေးဆိုရင်ဒီလိုဖြစ်တယ်ရှင်းပြဖို့တောင်းလို့ရှိတယ်ဒါပေမဲ့ယူမလားမယူဘူးလ
ဘူးเนาะမိဘဆိုပေမဲ့မိဘရဲ့အာဏာကိုအလွယ်သုံးစားလို့ရှိရင်အခုနာပြောတယ်ဒီလိုမျိုးမဖြစ်လာဘူးเนาะเนาะဒီလိုမျိုးဖြစ်မလာဘူးဒါကြောင့်လို့တာသမီးတွေကိုလည်းပဲမိဘတွေကဒါကိုကြွေးမွေးခဲ့တဲ့တာသမီးတွေမှန်တယ်ဒါပေမဲ့သူတို့ကိုလည်းကိုလေးစားရတယ်သူတို့ကဘာကြောင့်ကိုပေးယူချင်နေနော်ဘာသာရက်ကိုသူမယူချင်တာလေသူတို့ယူချင်တဲ့ဘာသာရက်ကိုဘာကြောင့်ယူချင်တာလဲသူကဘလောက်ကြည့်ဒီသူယူချင်နေဆိုတဲ့ဒီဘာသာရက်ပေါ်ပါဘလောက်ကြည့်သူယူသွက်နေတယ်လဲစမ်းသာပြီးပါနော်စမ်းသာပြီးပါနော်မိဘဆိုပြီးတော့မှမိဘရဲ့အာဏာကိုအလွဲသုံးစားပြုလို့ရှိရင်ကိုကဖျားခင်ရဲ့ကိုယ်စားလှယ်မဖြစ်ဘဲနဲ့အာဏာရှင်ရဲ့ကိုယ်ဘာဖြစ်သွားလိမ့်မယ်နော်ဖျားရှင်ရဲ့ကိုယ်စားလှယ်မဖြစ်ဘဲနဲ့အာဏာရှင်ရဲ့ကိုယ်ဘာဖြစ်လိမ့်မယ်ဒါကြောင့်မို့ဒီနေရာမှာနော်ဒီနေရာမှာဒါလေးတွေကဒါလေးတွေကစမ်းသာစရာတော့ဒါလေးတွေကစမ်းသာစရာဆိုတော့တာသမီးတွေလည်းပဲမိဘတွေစိတ်ချမ်းသာအောင်အတက်နိုင်ဆုံးထားမယ်ထို့တူပဲတာသမီးမိဘတွေလည်းပဲတာသမီးတွေရဲ့เนาะဆန္ဒလေးတွေဘယ်လိုရှိသလဲဆိုတာကိုကိုကเนาะဒါထဲ့သွင်းပြီးတော့မှစမ်းသာဖို့လိုတယ်တစ်ခုခုဆုံးချက်တော့မယ်အရေးကြီးတဲ့ကိစ္စတစ်ခုခုဆုံးချက်တော့မယ်ဆိုရင်ဘယ်တော့မှကိုကမိဘမလို့ကိုအလိုပဲကိုလောက်ရမယ်ဆိုတဲ့ပုံစံမျိုးဘယ်တော့မှမလုပ်ပါနဲ့ညီပါနော်တိုင်မြန်မှာဆွေးနွေးပါနောက်ဆုံးသူကဒါပဲဆိုရင်ဒါသူ့ကိုအားပေးလိုက်ပါเนาะအားပေးလိုက်ပါဒါမြေတောင်မြောက်ပေးလိုက်ပါဒါသူစိတ်ဝင်စားတဲ့အရာတစ်ခုဖြစ်တာကြောင့်เนาะပြားလဲကောင်းကြီးပေးပြီးတော့မှထွန်းထွန်းပေါက်ပေါက်ဖြစ်သွားနိုင်တယ်တချို့ကမဟုတ်ဘူးเนาะမဟုတ်ဘူးเนาะကိုဖြစ်ချင်တဲ့ဟာကိုပဲအတင်းကိုလှုပ်ခိုင်းတာနောက်ဆုံးရောက်ယူပေးလိုက်တယ်ဒါမလုပ်ဘူးတခြားကလုပ်နေတယ်နားလားတခြားကလုပ်နေအထူးသဖြင့်ပေါ့เนาะဒါအားလုံးနဲ့သိကြပါပါဆရာဝန်နိုင်နေဆရာဝန်အမတ်မီလို့အတင်းကိုယူခိုင်းလိုက်တယ်မိဘတွေစိတ်ချမ်းသာအောင်ကလေးတွေကနော်ခေါင်းအကိုက်ခံပြီးတော့မှအချိတ်ကုန်ခံအဆက်ကုန်ခံပြီးတော့မှနော်ဒီကြောင်းပြီးတဲ့အထိတက်လိုက်တယ်ပြီးလို့ရှိရင်အဲ့ဒါနဲ့သူအသက်ဝယ်ဝမ်းကြောင်းပြူလာဆိုမပြူဘူးဘယ်လောက်ထိနေမျောစရာကောင်းတယ်လဲဒီကလေးရဲ့စိတ်သက်နော်ကုန်သွားတဲ့ငွေကြီးပြီးတော့မှသူ့ခင်ဗျာစိတ်သက်ရေးရဘယ်လောက်ထိထိခိုက်သွားမလဲဆိုတာဒါလေးတွေထည့်သွင်းပါဒါကြောင့်မလို့နော်မိဘရဲ့ကောင်းကြီးကအရေးကြီးတယ်မကြီးရမှာဘူးနော်ဒါကြောင့်မလို့ယာကုတ်ကနော်သူ့အနေနဲ့ပထမအချိန်ကြီးမှာစိတ်ကောင်းလုံးကောင်းနဲ့ယူခဲ့လို့ဖျားသခင်သူ့ကိုကောင်းကြီးဆက်ပြီးတော့မပေးရဲဆိုတော့သူ့တွေ့မြင်ခဲ့တဲ့ယူပါရုံကနေသူသိရတယ်တချက်နောက်ဒုတိယအချိန်ကြီးနဲ့ဖာသာတို့ပြန်တွေ့ကြည့်မယ်ဆိုရင်သူ့အနေနဲ့မကောင်းတဲ့စိတ်နဲ့သူရောက်ယူလိုက်တယ်ထားလိုက်ဒါပေမဲ့အဖေရဲ့ကောင်းကြီးမှုလို့နော်အဖေရဲ့ကောင်းကြီးမှုဘာလို့လဲဖျားသခင်ကသူ့ကိုဆက်ပြီးတော့မှစောင့်ရှောက်တယ်ဆိုတော့ကောင်းကင်ကနေကောင်းကင်ပွင့်ပြီးတော့မှလေကားတစ်စင်းကကောင်းကင်ရဲ့ညီကြီးထိနေတယ်အဲ့ဒီညီကြီးဘုံမှာထိနေတဲ့အိပ်ပိုင်းကယာကုတ်ရဲ့ခေါင်းရမ်းပိုင်းမှာရှိနေတဲ့အခါကျတော့ဖျားသခင်ကသူ့ကိုအလင်းကျေးဇူးပေးတယ်ဖျားသခင်ကသူ့ကိုစောင့်ရှောက်နေတယ်ဆိုတဲ့အဓိပ္ပာယ်ဖျားကောင်းကြီးပေးတယ်ဆိုတာဟုတ်ပြီနော်ဆိုတော့အဲ့ဒီကနေပြီးတော့မှသူကဘယ်ဆက်သွားတာလဲဆိုရင်ပါဒန်ပါဒန်အာရမ်ရဲ့အရက်ကိုသူကသွားလိုက်တယ်အဲ့ဒီကိုသွားလိုက်တဲ့အခါမှာသူ့ရဲ့အမျိုးဟုတ်လားနော်သူ့ရဲ့အမျိုးနော်ဘသူသွားပြီးတော့တွေ့ရတယ်ဆိုရင်လာဘန်သူရဲ့ဦးလေးနော်သူရဲ့ဦးလေးလာဘန်နဲ့သွားတွေ့တယ်အဲ့လာဘန်နဲ့တွေ့လိုက်တယ်လာဘန်နဲ့တွေ့ပြီးတော့မှနော်လာဘန်မှလည်းပဲအဲ့ဒီခေတုန်းကလှုပ်ဆိုလို့နေမျိုးပဲရှိတယ်မွေးမြူရေးနဲ့စိုက်ပျိုးရေးနော်စိုက်ပျိုးရေးကအတလောက်သူတို့ကမလုပ်ကြဘူးမွေးမြူရေးပဲအဓိကလုပ်ကြတယ်နော်မွေးမြူရေးပဲအဓိကလုပ်ကြတယ်ဘာကြောင့်လဲဆိုရင်မွေးမြူရေးကြောင့်မလို့နော်စိုက်ပျိုးရေးကကြတော့အဲ့တော့မှတောတောင်ကြီးအရန်ကျူတက်တဲ့ခါကြတော့ father တို့ကတခုစားချင်လို့ရှင်သွားပြီးတော့တောထဲမှာပြေးဝင်ပြီးတော့နော်တူးပြီးတော့မှဟာလာနော်ဆော့ပြီးတော့မှပ
ชาลุยาเลยดาใบแม้ดีโลอกอมลาวนี่จ้ะรอกูโลเจนเนี่ยกามาเจเจไม่ย่านายหูย่านายเนี่ยกาจ้ะรอมวยมิวยีอ่ะอธิกท้าเลยดาหมออะไรลาแบนสุดเลยยากกอกเยอุลีอ่ะเลยเวตู้ฤมวยเลยตู้ฤมวยเนี่ยกามาลาแบนสุมาตามะสิบูตะมีเวสิเลยอะน่อตามะสิบูตะมีเวสิเลยอะนี่ตะมีเวสิเลยกาจ้ะรอตะมีฤอยู่เวพาลุดาเลยสุยิงเนาะตู้จาวคายเนี่ยน่อตู้จาวคายเนี่ยเอริยาฤอตู้ตะมี ระบบอะเนาะดีๆราเคเนี่ยเนาะเมย์พี่เรามาตู้พีตู้ยกขึ้นมาဖြစ်လာမယ်ပေါ့เนาะตู้ยกขึ้นมาဖြစ်လာမယ်ตู้ฤาษีเนาะตั้วပြီးတော့มายောက်သွားတယ်အဲ့မှာตู้ฤาษียောက်သွားတဲ့ခါမှာตู้ฤาษีမှာသူနွားတိုးเจ้าနေတိုးเจ้าရင်းเจ้าရင်းကနေပြီးတော့มาအဲ့ตู้ฤาษีမှာတမီးနေရောက်ရှိတယ်လေယာနဲ့ราเคဆိုပြီးတော့มาเนาะတမီးနေရောက်ရှိတယ်လေယာကအကြီးเนาะလေယာကအကြီး เอออีเอชเนาะเลียกะอจีเนาะพี่เรามาราเคกะเนี่ยตุยอ่ะพี่อ่ะตุยอ่ะพี่เนาะดีเลียกะอจีราเคกะอเนี่ยไอ้นี่หยอดเทมมาเนาะไอ้นี่หยอดเทมมา ยากกะไอ้มาตู้เยอุเลเยอสีโกคันนาจาลาได้คาจาတော့နေကြရင်ကနေပြောမှာเนาะโจเจนทาโจเจนကြီးโอเจนนาโอเจนကြီးဆိုသူလိုပဲจาลาได้คาจาတော့ยากกะไอ้อเงยมะราเคโกသူอ่ะမျက်စိจาลาတယ်เนาะล่ะอเงยมะကိုသူမျက်စိจาลาတယ်မျက်စိจาลาได้คาจาတော့เนาะจาลาได้คามาသူอ่ะမျိုးမသိနိုင်ဘူးမျိုးသိနိုင်တဲ့คาจาတော့သူอ่ะပြုမှန်နေနေပဲตู้เยอุเลကိုပြောလိုက်တယ်อุเลရဲ့ตะบี้อเงยมะเนี่ย တပိတော့ဟာလာနော်ဒီအိမ်အောင်ကြောက်အိမ်အောင်ပြုတ်ပြရစီလို့လက်ဆက်ပြရစီလို့သူပြောလိုက်တဲ့အခါမှာဦးလေးစက်တဲ့သူကဟုတ်ပြီရတယ်ဒါပေမဲ့မင်းငါ့ကိုခုနှစ်နဲ့ဟာလာနော်ခုနှစ်နဲ့အစီခံရမယ်လို့ပြောလိုက်တယ်။နောက်ခုနှစ်နဲ့အစီခံရမယ်လို့ပြောလိုက်တယ်။အဲ့ဒါနဲ့ຢာကုတ်ကလည်းပဲအေးရတယ်ဟာလာဆိုပြီးတော့မှနော်ဒါသူကဒီသူရဲ့တမီးကိုယူရမယ်ဆိုတော့ဖာသာတို့ဒီကမှာပြောကြတာနှ
ကျွန်တော်ကတော့ဒီအမျိုးသမီးကိုသူ့ဘဝတော့မယ်ဆိုတာသူပြောပြောနဲ့သွားပြီးတော့မှเนาะယောက်ခမလာဟုတ်ကိုသူသာပြောလိုက်တယ်ကဲခုနှစ်နှစ်ပြည့်ပြီเนาะအရှင်ရဲ့ဦးလေးရဲ့အစေကိုခံတာ အဲ့ဒီခါကြီးကမှာဦးလေးတို့ကတော့နော်အာယူရဲဆိုတာဦးလေးတို့သမီးတွေယူရဲဆိုတာဒါသူခက်ရှိတယ်အခုဒီမှာတော့မှတကယ်တမ်းဖာသာတို့ဟာလာနော်တဝန်းခွဲနှစ်ဝန်းခွဲလောက်ကလွယ်လို့ရှိရင်ကြံနေပါလေကြာလို့ရှိရင်ဒါသာသနာကနေပြီးတော့မှလည်းဒါခွင့်ပြုခွင့်ပြုလိုက်ခွင့်ပြုတယ်နော်ဟာလာနော်ဆိုတော့အဲ့ဒါသူ့ဒိဋ္ဌိသွားပြီးတော့သာပြောလိုက်တယ်ခုနှစ်နှစ်ပြည့်ပြီကဲဦးလေးရဲ့သမီးငယ်မဟ
ไม่ผิดหรอกไอ้ท้องเนี่ยไม่ใช่ปุ๊สุบิแล้วมาบาลุดาเลยสิอจีมาอย่างซ้ําตึ้งไล่แม้อเงมาอยู่จริงๆเช่นอย่างซ้ําอจีมาอยู่พี่รอมาอเงมาโหนอกอเงมาเปาะก็นอกก็ขนาดเนี่ยทับพี่รอมาอสิคันเนาะอลุจุยปุ๊สุบิแล้วมาไอ้ที่รอมาอเงมาย่าเลยสิรอยากกว่าเลยบาลุดาเลยอเงมาตัวรู้จริงเลยสิรออเงมาตัวฉิ่งนี่เลยสิรอเนาะบาไปဖြင့်ဆက်ပြီးတော့มานอกก็ขนาดเนี่ยตัวอลุจุยปุ๊ไล่တယ်14เนี่ยเนาะဒီနာဖြေးကိုရဖို့14နဲ့နော်ခုနှစ်နဲ့ခါ14ကဲခုဒီ14ကိုပြန်ပြီးတော့မှစဉ်းစားကြည့်လိုက်ဒီ14ကဘယ်လိုပြန်သွားပါလဲဘယ်လိုသွားပါလဲဟမ်ဒီ14ကဘာပြန်တရိယာလဲမမေ့နဲ့တော့မမေ့နဲ့နော်14ဆက်14ဆက်ကိုပြန်သွားလိုက်မယ်နော်14ဆက်14ဆက်ဟုတ်ပြီနော်ဆက်၄ဆန်ဆက်၄ဆန်ဆက်၄ဆန်ဆိုတာကိုပြန်သွားတယ်ဒီကျန်းစာလေးတွေဒါတွေကအငြဲတယ်မဲ့သူကဟိုလိုဒီလိုအငြဲတယ်မဲ့နှွေဆက်နေတယ်နော်အဲ့လိုချိတ်ချိတ်ဆက်နေတယ်အခုဒါဆက်၄ခုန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 နဲ့ခုနနဲ့ဆက်၄နဲ့နော်ဆက်၄ဆန်ဆက်၄ဆန်ဆက်၄ဆန်ဆိုတာကိုပြန်ပြီးတော့မှသွားနေတယ်ဟုတ်ပြီနော်ဆက်၄ဆန်ဆိုတာကိုသွားနေတယ်ကဲသွားဆက်၄နဲ့နော်ပေးပြီးတဲ့ခါကျတော့နော်အလုပ်ချင်းပြုတ်ပြီးတဲ့ခါကျတော့အငြဲမောင်းလည်းသူရောက်သွားတယ်ကံလာတဲ့ကောင်အကြီးမအောင်ငယ်မအောင်ဒါမဲ့အကြီးမကဘူးကြတော့
ညဉ့်ဉဉ်ခံရတယ်ဘာကြောင့်လဲသူမလို့ကျင်မဲနဲ့ထိုးထည့်ခံရရတယ်အဲ့တော့ထိုးထည့်ခံရရတယ်ဒါပေမဲ့လည်းနော်အကြီးမနေတော့သူကလေးမရခဲ့ဘူးဒါဆိုရင်ရတယ်နော်အကြီးမနေအောင်ကြီးမနေတော့သူကလေးရတယ်ကဲအခုဖာသာတို့ကြည့်မယ်ညာကောက်ရတာအခုကမိမနေအောင်ရှိပြီနော်ကဲဖာသာပြောပြီးပြီဒါကသူတို့ကဲသူတို့ကမဆော့ဖို့တေးမီဟာတောင်းဝိုင်းမှာအဲ့တော့ကကျင့်တောင်းနေနော်ထောင်းနေဆန်တာဒါကြောင့်မလ
ဒါကြောင့်မို့သွားပြီးတော့မှာကိုလူချင်းတဲ့ကတည်းကပြောဟောင်းကြာကတာရကနေယူပြီးတော့မှာရာကုတ်တို့လည်းရှိတယ်စသဖြင့်အဲ့လိုတွေလာပြီးတော့မှာထောက်ကြတယ်တချို့အဲ့လိုထောက်ပြီးတော့မှာဟာလက်သင့်ခံတာတွေရှိတယ်ဒါတော့သူတို့ဟာလည်းသူတို့လုပ်တဲ့အပိုင်းဖာသာတို့နဲ့မဆိုင်ဘူးဒါပေမဲ့ဖာသာတို့နော်ကြောက်လိုက်တာသနာတော်ကြီးရတော့ဖြင့်ယေရှုသခင်မိန့်ခဲ့တဲ့တလင်တမြန်စနစ်ကိုပဲဒီနေ့ဒီချိန်
ma rakhe rakhe ne tu cha ma tia go the pi lai de a ri ma a khu a di ma ria lia ne rakhe rakhe pi lo ma a khu rakhe ne no di rakhe ne the pi lai de na cha ma ga rakhe a li a sorry lia ye cha ma lia ye pi lo ma lia ye na Jama, so we have other sea, eh? Pure Dr. Mood on the name, I did. Now, Pure Ma, not the other thing, eh? Rake. Now, Rake. Pure Ma, Rake, Jama. Jama is a real man. Fasci. Now, Leah. Did Leah hit your man? We have to call it so yen. Billa. Billha. Piroma Rake Chamaga Zilpha Z I L P H A. No? Ziparu for it. Getting here, ma. Father Jimmy, 8,000 yaga. But do the yet darling, Ezra. Now, but do the yet darling.
ဒီမှာ၄ရာကဤဘညာဝေးရတယ်ဆိုရင်6ရောက်တော့မှာဝေးရပါလေရာသူတာအရင်ရာကုန်တဲ့သူနဲ့ရတဲ့တာ6ရောက်နောက်၄ရာရဲ့ကျမဘင်ဟာဝေးရတယ်ဘညာဝေးဆိုရင်၄ရောက်၈ရောက်ရှိပြီနော်၈ရောက်ရှိပြီကဲအခုရာခေးကဘညာဝေးရတယ်၄ရောက်ပြီးတော့မှာရာခေးရဲ့ကျမဇေဖာဘညာဝေးပါလေ၄ရောက်ဝေးပြီအဲ့ဒါဆိုရင်အကုန်ပေါင်းလိုက်တော့ 6 10 12เอล่ะเนาะตาตะมี้ดิตาตะมี้ดิอ่าที่มวยพွားတာแกဒီမှာကြည့်လိုက်မှာ12အဲ့ဒီ12ကဘယ်သူ့ကိုသားပြန်ညွှန်းတာလဲဆိုရင်อิสราเอลမျိုးတွေเนาะอิสราเอลမျိုး12မျိုးကိုညွှန်းတယ်နောက်อิสราเอลမျိုး12မျိုးဒီကနေပေါက်ပွားလာเนาะอิสราเอลမျိုး စံอิสราเอลမျိုးဒီကနေစံမျိုးဒီကနေဝင်ပွားလာမှာအဲ့ဒီနေ့ကဖာသာပြောခဲ့ပြီးဒီရာခေးရဲ့သူတို့မှာသားဆက်ညာကြီးကိုဆက်နေအောင်လို့ဆိုပေမဲ့ဖအေဒူးပြီးတော့မှာမအေကွဲနေကြတယ်။နောက်ဖအေဒူးပြီးတော့မှာမအေကွဲနေကြတယ်ညီအကိုတွေဟဲ့လားနော်ဖအေဒူးပြီးတော့မှာမအေကွဲနေကြတယ်ညီအကိုတွေဖြစ်တယ်။ဆိုတော့အခု၄ရာရဲ့သား6ရောက်တာဘယ်သူတွေလဲ။နော်၄ရာရဲ့သား6ရောက်တာ ဘသူတွေလဲအာသာကိုကြည့်ရအောင်နော်ရူဘင်နော်ရူဘင်လေယာယတာ6ယောက်ကတဲ့နော်ရူဘင် now ပြီးတော့ နှစ်က စီမယောင် now စီမယောင် ပြီးတော့ 3က လေဝိ 4က ယုဒ 5က ဣသခာ ဒီမှာ6ကအဲဇေဘလုံဇေဘလုံဇေဘလုံအောက်တီတွေ့ရလားနော်ကဲဒါကလေယာရဲ့တား6ယောက်ရာကုန်တဲ့သူနဲ့ရတဲ့တား6ယောက်ရဲ့နာမည်နော်ရာကုန်တဲ့သူနဲ့ရတဲ့တား6ယောက်ရဲ့နာမည်ဒါကတော့သူတို့ညီကိုရင်းနေ မအေဖအေတူတယ်မအေတူညီအကိုချောက်ယောက်နော်ဒါတွေ့နော်ဒါတွေ့ကဲခုဒီရူဘင်ရဲ့အဓိပ္ပာယ်ကပါလဲနော်ရူဘင်ရဲ့အဓိပ္ပာယ်ကတားလို့အဓိပ္ပာယ်တားတယ်နော်တားလို့အဓိပ္ပာယ်ရတယ်စီမယောင်ရဲ့နော်ဒီအနက်ကကြတော့နာခံသူနော်စီမယောင်ရဲ့အဓိပ္ပာယ်က နာခံသူနာခံသူလေဝိကကြတော့နော်စီလုံးချင်းစီလုံးချင်းပြီးတော့မှာပူပေါင်းချင်းဟဲ့လားပေါင်းစီချင်းပေါင်းစီချင်းနော်ပြီးတော့မှာယုဒကကြတော့ချီးမွှဲ ချင်းဝမ်းချင်းနော်ဣသခာကဆုလက်ဣသခာကဆုလက်ပြီးတော့ဇေဘလုံကမင်းသားလို့ထိပ်ပြရတယ်နော်ဒါလေယာရာကုန်တဲ့လေယာတို့ရတဲ့တား6ယောက်ဖအေတူမအေတူနော်ဖအေတူမအေတူ6ယောက် နောက်ဖေးတူမေးတူ6ယောက်ရှိတယ်။နော်။အဲ့ဒီမှာဖာသာတို့နော်ပို့ပြီးတော့မှရင်းနေကြတာကဂျူဒာနဲ့လေဗီနဲ့စီမေယောနော်ဒါလေးညာဒါကစီမေယောနော်ဖာသာတို့အာဒီယေရှုသခင်မွေးပြီးတော့မှ
Jerusalem ဘိမ်းဘံတော်ကိုသွားပူဇော်တဲ့အခါမှာလည်းပဲ Father တို့ Simeon နာမည်တွေ့ကြားရတယ်။ဒါမဲ့အဲ့ဒါဒီ Simeon ကိုပြောတာမဟုတ်ဘူးနော်။ယောသားမှာဆိုလို့နာမည်ကိုပဲယူတာ။ Israel မျိုးတွေ Father တို့ဒီတိုင်းသားတွေမှာလည်းပဲနော်ဒီအဲမြမယဉ်ကျေးမှုမှာလည်းအလိုရှိကြတယ်။ကိုယ့်ရဲ့အဖိုးကိုယ့်ရဲ့ဖိုးတို့ကိုယ့်ရဲ့ဘေးတို့ဘာတို့ရဲ့နာမည်ကိုပြန်ယူကြတာမျိုးတွေရှိကြတယ်။သူတို့လည်းအလိုပဲ Simeon ဆိုတာအဲ့ဒီတငယ်တော်ယေရှုတော့တပည့်ပြည့်တဲ့အခါမှာဗိမာန်တော်မှာသွားပြီးတော့ပူဇော်တဲ့အချိန်ယေတငယ်တော်ယေရှုကိုသွားပွေချီပြီးတော့မှလာလာကိုတော်ဂရိထားတော်မူတဲ့အတိုင်းတော့အစ္စရေလမျိုးတွေရဲ့နှစ်သိမ့်သက်သာခြင်းအကြောင်းယဉ်ဖြစ်စီမဲ့သူကိုတပည့်တော်ရဲ့မျက်အစီနဲ့တက်အံ့မြင်တွေ့ခွင့်ရတာကြောင့်မလို့အခုကိုတော်ရှင်အလိုတော်ရှိလို့ရှင်ရင်တပည့်တော်ရဲ့အသက်ကိုပြန်လည်ပြီးတော့မှဘာဖြစ်တာလဲရုပ်သိမ်းတော်မူပါလို့ဒီယေရုရှလင်ဗိမာန်တော်ပြားအကြောင်းရှိမှာနော်ဆုတောင်းခဲ့တယ်ဆုတောင်းပြီးတော့မှနော်ဆုတောင်းပြီးတော့မှမယ်တော့ကိုလည်းပဲဒီကလေးကဣဇရေလမျိုးတွေရဲ့ဘာဖြစ်တာလဲဆိုရင်ကြဆုံးခြင်းပြန်ပြီးတော့မှထမြောက်ခြင်းဖြစ်လိမ့်မယ်တင့်ရဲ့နှလုံးကိုလည်းပဲတန်လက်ခွင်းလိမ့်မယ်ဆိုတဲ့အကြောင်းရေမယ်တော့ကိုနော်ဒီမိန်ကြားခဲ့တဲ့သူကဒီလူတော့မဟုတ်ဘူးဒါပေမဲ့သူ့နာမည်ယူထားတယ်ဆိုတော့သူ့ရဲ့အမျိုးအနွယ်ဟုတ်ပြီနော်သူ့ရဲ့အမျိုးအနွယ်ဒီစီမေယောကနေစံတက်လာတဲ့သူ့ရဲ့မြေပြစ်တီတွတ်တီမကလို့ပါပြန်ချက်မှာပေါ့နော်အဲ့ဒီတည်းကဒါပေမဲ့စီမေယောအမျိုးအနွယ်တည်းကဖြစ်တယ်ဆိုတာကိုနော်ဖာသာတို့နော်သိထားဖို့မတူဘူးနော်ဒီစီမေယောမဟုတ်ဘူးဒါတကယ်သူ့ရဲ့ဘေးဘီဘင်းဟာလားနော်တကယ်ဟုတ်စင်းမြင့်အဲ့ဒီကနေပေါက်သွားတာလေသူကြီးလည်းပဲစီမေယုံတို့နော်ယူရက်သူတွေရှိတယ်စီမေယုံကြတော့အများပိုင်းမဟုတ်ဘူးဒါယောက်ျားလေးနာမယ်ဒါဒီအားလုံးကယောက်ျားလေးနာမယ်နော်ဒါဒီအားလုံးကယောက်ျားလေးနာမယ်ဟုတ်ကဲပြီးတော့မှလေဝီဆိုတာလည်းပဲ Father တို့ဒီတန်မာတေဦးတပည့်တော်ကြီး12ပါးထဲမှာတပါးဖြစ်လာမယ်တန်မာတေဦးအခွန်ခံလေဝီကိုခေါ်တဲ့အခါမှာအဲ့လေဝီမဟုတ်ဘူးဒါပေမဲ့အဲ့ဒီလေဝီဒီလေဝီအမျိုးသားကနေစံသက်လာတဲ့သူ့ဖြစ်လို့သူ့လည်းပဲလေဝီအမျိုးတက်ပြီးတော့မှသူ့လည်းခေါ်ကြတယ်သူ့ရဲ့နာမည်ကမာတေဦးဒါပေမဲ့အမျိုးလိုက်ပြီးတော့ခေါ်တဲ့အခါကျရင်လေဝီလို့လည်းပဲခေါ်ကြတယ်ဒါပေမဲ့ဒီတယောက်မဟုတ်ဘူးနော်ဒီတယောက်မဟုတ်ဘူးကဲမိုးဇက်စ်လည်းပဲနော်မိုးဇက်စ်လည်းပဲသူကလေဝီအမျိုးသားအမျိုးသမီးကနေပြီးတော့မှဘာဖြစ်လာခဲ့တာလဲဆိုရင်နော်ဒီမွေးဖွားလာခဲ့တဲ့သူမိုးဇက်ကလေဝီအမျိုးเนาะမိုးဇက်နဲ့လေဝီအမျိုးသူ့ဖေလဲလေဝီအမျိုးကသူ့မိနဲ့လေဝီအမျိုးကစံသက်လာတယ်အမျိုးသားနဲ့အမျိုးသမီးနောက်အိမ်အောင်ကြပြီးတော့မှမွေးဖွားလာတာမိုးဇက်နော်မိုးဇက်ကဲဂျူဒာတော့ပို့ပြီးတော့မှ Father တို့ယင်းနီးမှာ Christmas ရောက်တိုင်းရလာနော် Father ဂျူဒီယာတိုင်းဒီမက်ဆီယာစသဖြင့်စိုးနေကြတာเนาะပြီးတော့လည်းပဲဒီဂျူဒီယာဂျူဒာကเนาะဂျူဒာကဖာသာတို့သူ့နဲ့နေပြီးတော့မှပြည်နယ်တစ်ခုတောင်ရှိတယ်ဂျူဒီယာပြည်နယ်ဆိုပြီးတော့မှเนาะဂျူဒီယာပြည်နယ်เนาะဆိုတော့ဂျူဒာကိုပို့ပြီးတော့မှဖာသာတို့ဘာဖြစ်တာလဲအာဒီပို့ပြီးတော့ယဉ်နေကြတယ်ဂျူဒာလူမျိုးတွေလည်းပဲဖာသာတို့ကတောင်းလုံးနဲ့အစ္စရေလမျိုးတွေဂျူဒာလူမျိုးเนาะပြီးတော့မှဂျူဒီယာပြည်နယ်ဆိုပြီးတော့မှเนาะဖာသာတို့တောင်းလုံးနဲ့ဒီနာမည်သုံးခုအရောဖြင့်ဖာသာတို့တော်တော်လေးယဉ်နေကြတယ်ကျန်တဲ့နာမည်ကတော့အတလောက်မယဉ်ကြီးဘူးကျန်းစာဖတ်တဲ့သူတွေလိမ့်လာသူတွေလောက်ပဲယဉ်ကြီးမှာအစ်စခါဆိုရင် father ရှင်းရှင်းပြောမယ်။နော်အစ်စခါဆိုရင် father ကိုယ်တိုင်တောင်မှနော်ဟိုဒီတိုက်ပြီးတော့မကောင်းတဲ့ပုံမလာဘူး။အာညာကောက်ရဲ့တာဆက်မြောက်ရှိတယ်ဆိုတာဗဇက်ကနေလွတ်ကနေအဲ့လိုပြောနိုင်ပြီမယ်။ဒီအစ်စခါတို့ကတော့ထပ်မလာဘူး။ Zebulun ကတော့ဖြင့်တားလို့တော့မက် father နော်ခေါင်းထဲမှာတိတ်မရှိဘူးဒါပေမဲ့ Zebulun နေရှိတယ်နော်ဆေဗလွန်နေဆိုတာရှိတယ်အဲ့ဒီအစ္စကာတို့လည်းနေရှိတယ်သူတို့အဲ့ဒါဖြစ်တော့နော်ဒီဂတိထားတဲ့တိုင်းကြီးကိုနော်ဂတိထားတဲ့တိုင်းကြီးကိုဝင်တဲ့အခါမှာဒီလူမျိုးစစ်မျိုးဟာတစ်မျိုးကဒီမှာနေတယ်တစ်မျိုးကဒီမှာနေတယ်တစ်မျိုးကဒီမှာနေတယ်အဲ့လိုနေပြီးတော့မှနော်ဆက်နှမျိုးဖြစ်အောင်ပြောနော်သူတို့အဲ့လိုနေကြတယ်အဲ့လိုနေတဲ့အခါမှာဒီနေနေဦးနေပဲသူတို့ကနော်ဒီဘိုးဘေးတွေရဲ့နာမည်ခေါ်လိုက်တယ်Zebulun အမျိုးတွေနေတဲ့နေရာတော့ဒါ Zebulun နေလို့လို့ခေါ်လိုက်တယ်။ Levi တို့နေတဲ့နေရာကျတော့ Levi နေလို့ခေါ်လိုက်တယ်။ဒါပေမဲ့ Levi နေဆိုတာကျတော့ Father တို့ကျမ်းစာထဲမှာမကြားရအောင်နော်။ Levi မျိုးရဲ့
네 소라 자라 파더루 못 자야루 세벨론 자라 파더루 자래 이사카루 자라래 เนาะ 이사카루 자라래 시메온 네베 เนาะ 시메온 네베 파더루 떼 삐려 마 못 자야 삐메 아디 에스타예 เนาะ 에스테예 수당 제나 마 에스테가 에스테 띠래 เนาะ 짠이 짠사 대상 시리 에스테예 짠사 에리 에스테예 짠사 어 에스테가 또 앞에 은뇌 세나래 소리 시메온 은뇌야 เนาะ 시메온 은뇌 원 쳇대 เนาะ SSD가 아이에마 그 예다래 도루의 보비 เนาะ 시메온고 삐게래 아이 네 하라 เนาะ 삐러마 삐게래 렛용이 내롱지디 아우니 투아 아이마 도루 도루 묘수 독가 욕니래 쳇마 도루 묘수고 투냐리가 เนาะ 디 마까옹젠네 카마 투가 도루의 보비의 피하고 따이데 위마 수다옹네 카마 태드윈이르마 수다옹나라 시데 เนาะ 수다옹나라 시데 เนาะ 시메온 소비려마 아 소로 디 네리고 네베 두루예 디 보베리의 나메요 삐라자 다비메 레위 네로 바로와 맞아야고 주자로 시네 루벤의 네레베 루벤 네 소비려마라 파더로 뜻 맞아오 노 제블론 네프탈리 노 제블론 네프탈리 오바레디 세뮤네 시네 아니마 아니 세뮤네 네마 파더로 바레 소이엔 짠사의 아코야 비로 벼메 소이엔 พยาเตียแม่เนาะที่พยาแม่นโหไม่ติดแต่ตุรีณีทายในญาณหลุตุรอะหลุขอไอ้นิ้วเซญิ้วกูเนาะไอ้นิ้วเซญิ้วไอ้นิ้วเซญิ้วเทมา Zebulun ပါတယ် Issachar ပါတယ် Naphtali ပါတယ် Naphtali Father တို့တွေ့ရပါလိမ့်မယ်เนาะဆိုတော့ဒီနေရာမှာ Levi Juda Simeon တို့အဲ့လိုတွေ့တဲ့ခါမှာကျမ်းစာထဲမှာတွေ့တဲ့ခါမှာဒီလူတွေကိုသူဆိုလိုချင်တာဘုံချုပ်နေရာဒီမှာเนาะ Juda Iscariot တို့ဟာလားเนาะ ဒီယူဒါတို့ဟာလာယူဒါတာဒေဥစ်ဆိုပါလို့ဆိုတာကဒါသူ့မဟုတ်ဘူးဟာလာနော်သူ့အမျိုးတွေတဲကဆန်းလာတာလေဒါဖြစ်နိုင်တယ်နော်ယူဒါနာမည်ယူထားရဲဆိုရဲကယူဒိုက်စကာရုတ်နော်ပြီးတော့မှယူဒါတာဒေဥစ်ဟာလာနော်တာဒေဥစ်သူတို့တွေအားလုံးကဒီထဲကဆန်းလာတယ်โอเคနော်ယနေ့နေ့လေးဖာသာရုတ်အားလုံးလည်းနော်အခုလေယာကြီးကရတယ်ခလေးနော်လေယာရဲ့ เดียเนี่ยยากုတ်เนี่ยเดียเราย่าได้คลีอกุกาเลียเนี่ยจ่อมากะย่าได้คลีโอฟาเดอร์เปลี่ยนจิยาเลียเนี่ยจ่อมากะย่าได้คลีกะคลีกะเป็นยอกชื่ออะไรเนี่ยยอกชื่อเนาะไอ้เนี่ยยอกก็เพราะว่าเตียกว่าตัวนี้เลยส่วนแดน ပြီးတော့နောက်ပြောက်ကနက်တလီတကယ်ဒီမှာလာပြီเนาะနက်တလီเนาะအဲ့ဒီဒန်ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်စီရင်ခံရသူပြီးတော့မှနက်တလီကရောင်းခံရသူเนาะရောင်းခံရသူကြည့်ပြီးတော့မှလီယာရဲ့တာဟို sorry ရာခိရဲ့တာ ဒါပါတယ်လို့တော့သိပြီးသားလေနော်။ဒါခိရတာဘာသူတွေလဲ။နေရောက်တယောက်ကဂျိုးဆပ်။နော်နောက်တစ်ယောက်ကဘန်ဂျမင်။နော်ဘန်ဂျမင်။ကဲဂျိုးဆပ်ကဂျိုးဆပ်ကအဓိပ္ပာယ်ကဘာလဲဆိုရင်ဂျိုးဆပ်ကအဓိပ္ပာယ်ကဖြည့်စည်းသူ။ဖြည့်စွက်သူပေါ့နော်။ဖြည့်စွက်သူ။ ပြီးတော့ဗန်ဂျမင်ရဲ့အနက်ကပါလဲဆိုရင်ညာလက်ရုံတော့တဲ့ညာလက်ရုံညာလက်ရုံဟုတ်ကောင်းအဲ့ဒီမှာဖာသာတို့ဟာပြတ်မယ်ကဲနောက်တစ်ခုက เลียရဲ့จ่อมะดอราคีซอยราคีရဲ့จ่อมะရဲ့ตาตาလည်းပဲနေရောက်တက်ရောက်ကဘာဖြစ်လဲဆိုရင်เนาะกะจีเอดีกะနမနစ်ကတော့อาเซอาเชเอเอสเอชอีอาเช Get so red, the dog.
갑게 대회가 간 가운친 가운지로 가운지 아세가 되바래 소인 표현도 표현도 너 민나시도 No, Pyoshen do Mingla Shi do su biyo ma Father Ru tu ya ya te me. So lo, now di Father Ru ba ri di ya kou ge ta sa ni yao che ma Lia ga mui ra 6 yao. Pi lo ma Lia chama ni mui ra ga 4 yao. Pi lo Rakhi ga mui ra 4 yao. Rakhi ye chama mui ra 4 yao. A long a ba niao shi de so yin 12 yao shi de. Ha da no. Ai 12 yao ga ba phet la ma le so yin Israel myo ri ye bo be ri phet la le. Israel Muria, Bobby, Chalarime. So, yes, the Kenga, Pegani, Mila, Kate, Ilesuye, Leaga, Mila, no, Tagani, Juja, Gani, Vidoma, no, Mila, Juda, and we went there, Mila, and we, Chate, no, Juda, no, Adi, at the King is in Mila, at the about Saint Joseph Governor, D. Saint Joseph Gabe, and we are, so, Juda, and we are, we want, no, new D. Music. ဆိုတော့ခုနောက်ဖာသာတို့ပြန်ကြည့်လိုက်တဲ့အခါမှာဒီနေ့ဖာသာတို့နောက်ဣဇက်ဣဇက်နဲ့အာဘာလဲအာဣဇက်နဲ့ရဘက်ကရောမှာတားနေရောက်ရှိရဲ့အကြောင်းတွေ့ခဲ့တယ်သူတို့ကအမွာအကြီးကအေဇော်အငယ်ကယာကုပ်အကြီးကမုတ်ဆိုးအဲ့တော့အငယ်ကဒါတိုးထိန်တယ်ဆိုတော့ပြီးတော့မှအကြီးကကြတော့ကျန်းတယ်ဇရိုက်လည်းကျန်းတယ်နောက်ခန္ဓာကိုယ်အနိဋ္ဌာလည်းကျန်းတယ်အငယ်ကောင်ကြတော့နောက်တိတ်ဝဲလူညံ
เนาะตะคุกๆลงดูสิเห็นตึกพี่တော့มาอเล้เนี่ยตึกมาทาตะบุอเงยกองจ้ะတော့อเมยเรมั้ยอตวยสิเลยตรีสิเลยหรอเนาะตรีสิเลยดาวมันรู้อจี้กองว่าตึกเนี่ยตาอูกองนี้ก็เลยเว้ยบาเนี่ยเลซ่าแก่ตาเลยเฮ็ดตะคั่วเนี่ยเป้เฮ็ดตะคั่วเนี่ยเลซ่าแก่เลยตะเจดุติยะตะเจงจ้ะတော့อภิสิยานี่พี่တော့มาไอ้ตาอูอยากูเนาะอเงยกองว่าตึกอเมยเนี่ยปองอยู่ตรงมาอยากอยู่แก่เลยอยากอยู่แก่เลยสรุปแล้วเว้ยไม่กองเนี่ยใส่เนี่
ตาวนี้ก็ยาปั่นขึ้นชื่อเจ้าเจ้าเนี่ยตัวเราหม้อเปลือกเอริมากระเดวอ่ะเด็กเบียหลงมาชื่อนี่พี่ดาวมุยาเก่ากาตาวกองนี้ก็เลยเนี่ยเก่าเจ็บพี่มาอยู่แค่เราไม่เข้าปุ๊บเนาะตุเลยยาปั่นขึ้นชื่อเลยสุดาอันนี้ยาปั่นขึ้นชื่อเลยพี่อาทิตย์เนี่ยดียาเก่าตัวก็ยังเป็นตัวเบียนี่รึมาทวดจีนี่เลยใช่ไหมพี่อาทิตย์ตัวสามสิบเดือนสุดาก็พี่อาทิตย์ตัวก็อยู่บ้านอยู่เนี่ยมั้งเปล่าเลยจ้ะ เราอยู่บ้านอยู่เนี่ยมาเปล่าเลยเนี่ยสามสิบกว่าลูกเว้ยตัวยาวกว่าเลยค่ะมาเนาะตู้เย่อู้เล่ลาเป็นสีมาเว้ยตัวนี่จะเป็นยังไงโคลงเป็นยังไงเนาะไอ้มาเว้ยตะขาบยามีเรามาไอ้เราเนี่ยไปจ้าวีเรามาเราสาวตาตมีตาเสนียวตมีเลชี่เลยเนาะดามเป็นฟาดรู้ว่าตาเว้ยดีกว่าท้าวีเรามาเปลี่ยนนี่ละเนาะตาเว้ยดีกว่าท้าวีเปลี่ยนนี่นะตาเสนียวชี่ได้ดีกว่าวีเรามาฟาดรู้ภาพจะมาเลยสุดยิ่งเนาะทับวีเรามาปัวหลานเลยเนี่ย แกนั่งดูไปจ้าลูกเสียงฟาดรู้ยาเก่ากะยาเก่ากะกูตู้เย่เจ้าขมาลาเป็นเนาะปาดันอารัมสุเรอริยามานีเด็ดตู้เย่เจ้าขมาลาเป็นสิ่งนี้มีรึมาตู้เย่มีบ้าชีเดเนาะตู้มุตู้เย่จ่าดีมีกูตู้เปลี่ยนตัวไม่เจ้าฟาดรู้นั่งดูไปเปลี่ยนมีรึมาน่าละเส้นละนั่งดูไปฟาดรู้สับดีมาลีลาจ้าไหมกูฟาดรู้นั่งดีปูจ้าเช่เช่ อะไรนะพุทธเจ้าเช่นกูที่มาเว้ฟาดรู้สาวแต่ใจยาวกูเป่าเหมือนดีเกลือเกลือเลยเว้อารมณ์ของเจสุจะมาเลยกูฟาดรู้สุดดังเช่นเนี่ยสาวแต่ใจมาสูงคือมีรอตาโรตั้งเช่นเราวันยันเราอีนามารมยันนัยอาเมนเจสุเป่าโนอีเย็นเนี่ยจะจำเราอุทารับยาตะเคียนแต่เป็นใจสาวอีกนี่กูรอเช่นเจสุรอเช่นจะมาชวนนั้นสาวเช่นนั้นเพื่อนนูทาวเพื่อนแค่ดาวเพื่อนพัดดันเพื่อนยาดีจะกูรอเช่นเจสุจะมาดี กูรอเช่นเจสุจะมาดีกูรอเช่นเจสุรู้เส้นเนี่ยยามาบุญทักชูเช่นอาเช่นกูรอเช่นวิโรรูปปอนัยทาร์ชิดอีเจสุกามุอีเซนาเซนยาได้ทวิโรรูเนี่ยมีเสด็จตุนยาปอนัยเลยทวิโรรูดีเซนาเซกามยาทาร์กิและกามรูปปอนัยมีมีกูจัดตุลูจัดตัดต่อแต่ยาโรกูและดุจจ้าสว่าเช่นเนี่ยเจนเจนนัยเนี่ย
con a jesu pi da na ro mu ba mi cha nain cha chen chen taung shao cha ba di amen phya ta khan di tano ne shi ba se ko ro i wanyan na le shi ba se a long song mu tat nai na mu do khmi ro ta ro tan shan do wanyan do i na ma ro myan na chen nau lat tan chen chen la kaung phya i tan shan do me ro maria mero jor zo do khin mon do tan su se ta cha ta me paung tu ro tu mye paung prophet paung ti ha ro chang ti khan do tu paung ti la de paung ယန္တာပေါင်းလေးတောင်းလျှောက်ပြီးခြင်းတည်း၎င်းတဲ့နို့နိုင်တဲ့ဆိုရတဲ့ကိုတတ္တိရှိသည်များနဲ့ယောဂဘေးပြပေါင်းမတရားသောမတရားကြံဖက်သူတို့၏ဘေးမှာတော့၎င်းကင်းဝေးကြပါစေသောအာမင်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုလည်းဖျားသခင်ရဲ့ရောစွာကောင်းကြီးပေးပါစေ